အားလုံးမင်္ဂလာပါဒီနေ့တော့ထွက်ပေါက်ဆိုတဲ့ဒီအချက်လေးနဲ့နှုတ်ကပတ်တော်ကိုဆင်ခြင်ကြပါတယ်အခုအချိန်မှာလူတွေဟာအမျိုးမျိုးသောပြဿနာတွေကြောင့်ဒီပြဿနာတွေကနေပြမလွတ်ရလမ်းကိုရှာနေကြပါတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်စိတ်ထွက်ပေါက်ကိုရှာနေကြပါတယ်သူတို့ရှာတဲ့ထွက်ပေါက်တွေကလွတ်စရာလမ်းထွက်ပေါက်အစ်ဖြစ်ရလားဆိုတာစဉ်းစားဖို့ဖြစ်တယ်တချို့ကအိမ်ထဲမှာအနေကြတ
အပြောအပါကိုနှီးမျိုးစုံနဲ့ရှာကြပါတယ်။ဒါဟာသူတို့အတွက်စိတ်ထွက်ပေါက်အစ်စ်ဖြစ်ရဲ့လား။ပို့ပြီးတော့မှကြီးမားတဲ့အန်ဒီရဲ့စကွင်းကြီးတဲ့ပိတ်ဆို့သွားခြင်းခံရမလား။ဒါစိုးရင်ကြပါ။တချို့ကလည်းအခက်အခဲတွေပိုများလာပြီးတော့ပြဿနာဖြစ်ရှင်းဖို့နီးလန်းကုံသွားပြီဆိုပြီးတော့မှကိုအဆုံးစီရင်တဲ့လမ်းကိုရွေးချယ်သွားကြပါတယ်။ဒီပြဿနာဒီလောကကဘာကြီးကနေပြောမှလွတ်မြောက်သွားပေမဲ့တမလွန်မှာပူကြီးမားတဲ့ပြဿနာကြီးဖြစ်တဲ့စာတန်အတွက်ဘုရားသခင်ပြင်ဆင်ထားတဲ့ငရဲကစောင့်ကြိုနေမလားဆိုတာသတိထားစရာဖြစ်ပါတယ်။အခုချိန်မှာယုံကြည်သူအတွက်ထပ်ပေါက်အစ်စ်ကဘာပါလဲ142ခုမြောက်သောစာလံမှာဒါဝိဒ်အကြောင်းကိုကျွန်တော်တွေ့ရပါတယ်။ဒါဝိဒ်ဟာတကယ်ကြီးမားတဲ့ဆင်းရဲဒုက္ခကိုခံစားနေရတဲ့အချိန်လေးဖြစ်ပါတယ်။သူလျှောက်လန်းနေတဲ့အသက်တာမှာလည်းပဲထောင်ချောက်တွေအများကြီးရှိနေတယ်ဆိုတာကိုသူတွေ့ကြုံခံစားနေရပါတယ်။သူ့အနေနဲ့ဒီဒုက္ခပြဿနာတွေကနေပြမလွတ်မြောက်ရာလမ်းပိတ်နေတယ်လို့ခံစားနေရတဲ့အချိန်လေးဖြစ်ပါတယ်။သူ့ထက်ပိုပြမခွန်အားကြီးတဲ့သူတွေရဲ့ညင်းဆဲနှိပ်စက်မှုတွေကိုလည်းခံစားနေရပါတယ်။ပြဿနာအမျိုးမျိုးကနေလွတ်အောင်ကြံစည်နေပေမဲ့ထောင်ချနေတဲ့သူတယောက်လို့သူခံစားနေရပါတယ်142ခုမြောက်သောဆန္ဒငယ်လေးမှာဒီကြံပိုက်ကစိတ်ပြက်ဖွယ်ရာအခြေအနေနဲ့ဆင်းရဲဒုက္ခနဲ့နည်းစွာခံစားနေရတဲ့ဒါဝိဒ်အကြောင်းကိုဖော်ပြနေခြင်းပဲဖြစ်ပါတယ်ဒါဝိဒ်ဟာလူတွေရဲ့မဆာခြင်းကိုချင်းစာခြင်းအတူတကွဝေမျှခြင်းတွေကိုမခံစားရဘဲနဲ့တယောက်တည်းအထီးကျန်ခြင်းကိုတွေ့ကြုံခံစားနေရတဲ့အချိန်မှာဘုရားသခင်ကသူအတွက်ခိုးလုံးရအရှင်မိတ်ဆွေနဲ့ကုညီမဇသူအနေနဲ့အစင်ရှိနေတယ်ဆိုတော့သူခံစားရပါတယ်ဘုရားသခင်ကလွဲပြောမှာသူအတွက်လွတ်ရာလမ်းကိုလှုပ်ပေးနိုင်တဲ့သူမရှိဘူးဆိုတာဒါဝိဒ်သိနေတဲ့အတွက်ဘုရားသခင်ကိုကုညီမဇဖို့ဆုတောင်းအော်ဟဲ့ပြီးတော့ပို့ပြီးတော့မှတိုးဝင်ချစ်ကပ်ခြင်းကိုသူပြုပါတယ်ဒါဝိဒ်ရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်ထွက်ပေါက်ကိုဖွင့်ပေးနိုင်တဲ့သူကဘုရားသခင်ပဲဖြစ်ပါတယ်အခုချိန်မှာယုံကြည်သူတွေအနေနဲ့လည်းဖိနှိပ်ခံရမှုတွေဆင်းရဲဒုက္ခအမျိုးမျိုးတို့ကိုခံစားနေရချိန်မှာဘုရားသခင်စီကိုပို့ပြီးတော့မှတိုးဝင်ချီးကပ်ခြင်းအပြင်စိတ်ထွက်ပေါက်အစိတ်အမှန်ကိုရနိုင်ကြမှာဖြစ်ပါတယ်။ရှင်ယခရစ်ဝင်အခန်းကြီး14အငယ်16ကနေ26မှာယုံကြည်သူအတွေ့နှစ်သိမ့်မှုပေးနိုင်တဲ့သူကဘုရားသခင်ပဲဖြစ်ပါတယ်။ဘုရားသခင်ကနှစ်သိမ့်မှုအပြည့်အဝပေးနိုင်ဖို့သူကိုယ်တိုင်တန်ရှင်းသောဝိညာဉ်အားဖြင့်ယုံကြည်သူမှာအတူရှိနေပေးပါတယ်ကိုရင်သူဩရာစာဒုတိယဆောင်အခန်းကြီး1အငယ်4ကနေ5မှာငါတို့သည်ဘုရားသခင်ယေရှုတော်အားဖြင့်ကိုယ်တိုင်တက်တာချင်းရှိတဲ့ကဲ့သို့ဆင်းရဲခြင်းအမျိုးမျိုးတို့ကိုခံရသောသူတို့အားတက်တာစေနိုင်မည်အကြောင်းဆင်းရဲခြင်းအမျိုးမျိုးတို့၌ဘုရားသခင်သည်ငါတို့အားတက်တာစေတော်မူ၏အဘယ်သို့နည်းဟုမူကားခရစ်တော်ကြောင့်ငါတို့ခံရသောဆင်းရဲခြင်းသည်အလွန်များပြားသည့်ဤသူခရစ်တော်ကြောင့်ခရစ်တော်ဤယေရှုအားဖြင့်ငါတို့ခံရသောတက်တာခြင်းသည်အလွန်များပြား၏လို့ပြောထားပါတယ်ကျွန်တော်တို့ယေရမိအနာဂတ်ကျမ်းအခန်းကြီး25အငယ်32ကနေ36ကိုဖတ်ရှုဆင်ခြင်တဲ့အခါမှာအဲ့ဒီအချိန်ဟာဘလို့အချိန်မျိုးဖြစ်မလဲအဲ့မှာဘလို့ပြောထားလဲဆိုရင်ဘေးဟာတဲ့တပီကနေပြမတပီကိုကူးသွားခြင်းသာရပြာကွက်မြတ်တော်မူခြင်းကိုခံရတဲ့သူတွေဟာတဲ့မြေကြီးတစ်ဖက်ကနေတစ်ဖက်တိုင်အောင်နှံ့ပြခြင်းတိုးထင်းတွေဟာလည်းပဲပြေးစရာလမ်းမရှိတိုးကြီးတိုးမြတ်တွေဟာလည်းလွတ်ရလမ်းမတွေ့ခြင်းသာရပြာဟာသူတို့ကြက်စားရအရက်ကိုဖျက်ဆီးတော်မူခြင်းငြိမ်ဝတ်စွာနေရအရက်တွေလည်းပယ်ရှင်းဖျက်ဆီးခံရခြင်းကိုဖော်ပြထားပြီးတော့မှပြည်ဟာတဲ့လူစိတ်ညံ့ရအရက်ဖျက်ရခြင်းတွေကိုအဲ့ဒီမှာပြောထားပါတယ်ဖော်ပြထားပါတယ်ဘုရားသခင်ကဘာဘီလုန်ကိုဖျက်ဆီးမဲ့
လက်နဲ့အဖြစ်အသုံးပြုခဲ့ခြင်းဖြစ်ပြီးတော့မှဒီပရောဖက်ပြုချက်ဟာယေရမိအချိန်မှာပြည့်စုံခဲ့ပြီဖြစ်တော်လည်းပဲဒီအနာဂတ်ကာလအခုလိုအချိန်မျိုးမှာလည်းပဲတည်ရောက်မှုရှိနေနိုင်ပါတယ်ဒီဆိုတမ်းမှုတွေနဲ့ပတ်သက်ပြီးတော့မှဘုရားသခင်ရဲ့နောက်ဆုံးတရားစီရင်ခြင်းအကြောင်းကိုဓမ္မဟောင်းကျမ်းများစွာထဲမှာဖော်ပြထားပါတယ်တခါတလေမှာအဲ့ဒီကြံချက်တွေနဲ့ပတ်သက်ပြီးတော့မှဘုရားသခင်
သခင်ယေရှုကြိုတင်ပြောခဲ့တဲ့နေ့ရက်တွေတဖြည်းဖြည်းနဲ့နီးလာနေပြီဖြစ်ပါတယ်အခုလိုအချိန်မျိုးမှာကြည့်တဲ့အခါမှာကျွန်တော်တို့နေထိုင်တဲ့ဒီလက်ရှိကမ္ဘာကြီးရဲ့အဖြစ်အပျက်တွေဟာလည်းပဲယေရမိအခန်းကြီး25ငယ်32ကနေ36မှာပြောထားတဲ့အတိုင်းဖြစ်နေတယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒီလိုမျိုးဖြစ်နေတဲ့အချိန်မှာဘယ်လိုနေကြမလဲထပ်ပေါက်တွေအဖက်ဖက်ကနေပြောမှပိတ်နေတယ်လို့မျိုးဖြစ်နေတဲ့အချိန်မှာဘယ်လိုလုပ်ကြမလဲ38ခုမြောက်သောဆာလအငယ်ခွန်မှာထာဝရဘုရားရှိခိုးညီဝတ်စွာနေ၍ကိုတော်ကိုငှန့်လင့်လောမိမိအမှု၌အောင်တတ်သောသူမကောင်းသောအကြံအစီတို့ကိုပြီးစီးစေသောသူ၏အကြောင်းကြောင့်စိတ်မပူနှင်းလို့ပြောထားပါတယ်အဲဒီတော့ဘုရားခင်ရဲ့ပိုးတော်မှာအချိန်ယူတတ်ဖို့ပဲဖြစ်ပါတယ်တနေ့တာအတွင်းဘုရားသခင်ရဲ့လမ်းပြမှုကိုယူမှသာလျှင်ဒီနေ့ရက်များမှာဘုရားသခင်ရဲ့အလိုတော်နဲ့အညီအသက်ရှင်နိုင်မှာဖြစ်ပြီးတော့မှဘုရားသခင်ရဲ့ကြီးတော်အားဖြင့်တက်တာခြင်းထပ်ပေါက်အစ်စ်ကိုရရှိနိုင်မှာဖြစ်ပါတယ်အခုလိုအချိန်မျိုးမှာဘုရားခင်ရဲ့နှုတ်ကပတ်တော်လမ်းပြမှုတန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြမှုအားဖြင့်သာထပ်ပေါက်အစ်စ်ကိုရရှိနိုင်မှာဖြစ်ပါတယ်အခုမိတ်ဆွေရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်ထပ်ပေါက်ကိုဖွင့်ပေးနိုင်တဲ့သူကဘုရားခင်သာဖြစ်တဲ့အတွက်ကြောင့်မလို့ဘုရားခင်စီကိုပို့ပြီးမှတိုးဝင်ချစ်ကပ်ဖို့ရန်အတွက်တိုက်တွန်းခြင်းပါတယ်ဘုရားခင်စီကိုပို့ပြီးမှတိုးဝင်ချစ်ကပ်တဲ့အခါမှာပိတ်နေတဲ့အရာတွေအတွက်ထပ်ပေါက်ကိုဖွင့်နိုင်တဲ့တော့ကိုမိတ်ဆွေအနေနဲ့တွေ့ရှိအသုံးပြုလာနိုင်မှာဖြစ်ပါတယ်အဲ့ဒီတော့ဟာအခုလက်ရှိအသက်တာအတွက်ထပ်ပေါက်ကိုဖွင့်နိုင်တဲ့တော့ဖြစ်ယုံတင်တာမကပဲနဲ့ကောင်းကင်နိုင်ငံတကားတိုင်အောင်ဖွင့်နိုင်တဲ့တော့ဖြစ်တဲ့အကြောင်းကိုလည်းအံ့ဩစွာမိတ်ဆွေအနေနဲ့သိရှိလာပါလိမ့်မယ်သခင်ယေရှုကပေတရုကိုမဿဲအခန်းကြီး16အငယ်19မှာကောင်းကင်နိုင်ငံတော်ဤတော်တော်ကိုလည်းတင့်အားငါပေးမယ်လို့ပြောခဲ့ပါတယ်။ဘာကြောင့်အဲ့လိုပေတရုကိုပြောခဲ့တာလဲဆိုရင်ပေတရုဟာခရစ်တော်ဟာအသက်ရှင်တော်မူသောဘုရားသခင်ရဲ့သားဖြစ်ကြောင်းပြောလိုက်လို့ဖြစ်ပါတယ်။တနည်းအားဖြင့်ပေတရုဟာသခင်ယေရှုခရစ်တော်ကိုဘုရားသခင်ဘက်ကနေပြမဖော်ပြလိုက်ခြင်းကြောင့်အသက်ရှင်တဲ့ဘုရားဖြစ်ကြောင်းပေတရုသိလိုက်လို့ပဲဖြစ်ပါတယ်။ဒီနေ့ယုံကြည်သူတွေအတွေ့ကမ္ဘာပြဿနာအမျိုးမျိုးအကြာကနေပြမလွတ်ရလန်းကတော့ထပ်ပေါက်နဲ့အတူတော့ပေးနေတဲ့ဖယားသခင်စီကိုနောင်တနဲ့အတူပြန်လှည့်လာဖို့ပဲဖြစ်ပါတယ်။ကြားနာခဲ့တဲ့ဓမ္မမိတ်ဆွေတွေအားလုံးထပ်ပေါက်ကိုဖယားသခင်ရဲ့တော့နဲ့ဖွင့်နိုင်ကြပါစေ။အာမင်။